ရှင်ကုန်းတိုင်းဒေသကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC အနေနဲ့ဝမ်ဘီယက်ရင်စည်းကားတွေကိုတုံးမြေကောက်ခံဖို့မရှိကြောင်းYRTC ကတာဝန်ရှိသူတွေကဆိုပါတယ်ဝမ်ဘီယက်ရင်လိုင်းတွေမှာရင်စည်းကားဟာ200ကျပ်ပေးရတဲ့ရင်လိုင်းတွေရှိသလိုတုံးရတဲ့အထက်ပေးရတဲ့ရင်လိုင်းတွေလည်းအများစုရှိပါတယ်ဒါကြောင့်YRTC အနေနဲ့ရင်စည်းကားတုံးမြေကောက်ခံတာမရှိပေမဲ့လည်းရင်လို
ာပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်ဒီမှာရင်းစည်းကတွေကောက်နေတယ်မညီရာလေးတွေဖြစ်သွားတယ်မညီရာလေးတွေဆိုတာဟုတ်လားအခုကျွန်တော်တို့ရင်းစည်းကလက်ရှိမှာတော့အများဆုံးတော့ကတည်းကရေးရတယ်အဲ့တော့တချို့ရင်းလိုက်က200ပဲတော့အဲ့တော့မှပဲတော့ရှိတာပေါ့ရှိတယ်တော့ကျွန်တော်တို့ကပါပြန်ပြီးတော့နေနိုင်ပြီ။အဲ့400ပေါ်မှာပဲစံလုံးထားပေါ့။အဲ့ကျွန်တော်ကတိုးတာမဟုတ်ဘူးတော့ကျွန်တော်ပြန်ညှိပေးနေတယ်။ဒီတော့ကောက်နေတာပေါ့ပါဘူး။400ဘူးပဲစံလုံး400လည်းမကျော်ပါဘူး။ရန်ကုန်ဘက်စားဖြင့် YBS တစ်ခုလုံးအနေနဲ့ရင်းစည်းကတိုးကောက်ဖို့အစီအစဉ်မရှိကြောင်း YBS လက်အောက်မှာရှိတဲ့ရင်းလိုင်းတွေရဲ့နှုံထားတွေကိုသာညှိပေးနေတာဖြစ်တယ်လို့သိရပါဗျ။ YRTC အနေနဲ့ရင်းစည်းကတိုးမြင့်ကောက်ခံတဲ့ရင်းလိုင်းတွေကိုအရေးယူဆောင်ရွက်ထားမှုတွေရှိပြီးတော့လုပ်ငန်းလိုင်စင်ပိတ်သိမ်းတဲ့ရင်းအစီအရေ496စီးရှိတယ်လို့သိရပါဗျ။ YBS ရင်းလိုင်းတွေမှာရင်းစည်းကကောက်ခံမှုဟာခီးစဉ်တစ်ခုလုံးအတွက်ကောက်ခံတာ၊မိုင်နှုံနဲ့ကောက်ခံတာ၊ခီးစဉ်နဲ့မိုင်နှုံရောပြီးကောက်ခံတာတွေရှိနေတယ်လို့ YRTC ကဒုတိယဥက္ကဋ္ဌဦးချစ်ကိုကဆိုပါဗျ။YBS ရင်းလိုင်းတွေမှာ YBS ကက်စနစ်ပြန်လည်လှုပ်ဆောင်နေတဲ့အတွက်ကြောင့်သက်ဆိုင်ရာရင်းလိုင်းတွေအနေနဲ့မိမိတို့ရဲ့လမ်းကြောင်းတွေကို Asia Star Mark Company နဲ့ညှိနှိုင်းကြဖို့လည်းသူကဆိုပါတယ်။ဒါပေမဲ့ဒါတွေကိုလည်းကျွန်တော်တို့ဒီကြောင်းလာမှာချစ်ချစ်ပြောင်းလဲဖို့ဆိုတာတပြေးညီဖြစ်အောင်လုပ်ဖို့ဆိုတာလည်းသူပါဘူး။ဘာလို့ရင်းလိုင်း client နဲ့ client ပြီးဆွဲနေရတဲ့ key စင်တွေနဲ့လမ်းကြောင်းတွေမတူပါဘူး။အဲ့ဒါကြောင့်ဒီရင်းလိုင်းတွေနဲ့လည်းကျွန်တော်တို့ဥစားပြီးသွားတဲ့ခါတော့ရင်းစီးတဲ့ခီးတဲ့တွေလည်းစင်ပြရဒီရင်းလိုက်ပတ်ရှင်တွေလည်းစင်ပြရအဲ့ဒီပုံမှာအခြေခံပြီးတော့ရဲ့လိုလားဒီကျွန်တော်တို့ရင်းစီးကလို့ညှိပါဆိုပြီးတော့ကျွန်တော်တို့ YBC နည်းနဲ့တာဝန်ခံပြီးတော့ဆောင်ရွက်ပေးနေပါတယ်ဈေးနှုန်းကိုကျွန်တော်ရင်းလိုက်အားလုံးနဲ့ညှိအောင်ညှိနိုင်ပေးနေတယ်ဆိုတော့ YBS မှာအကားအစီးရေ6000ခန့်ရှိပြီးတော့လက်ရှိမှာပြည့်စွဲနေရဟာအစည်းအဝေး3000ခန့်သာရှိကြောင်းနဲ့ YRTC အနေနဲ့2021ခုနှစ်ဖေဖော်ဝါရီကနေ2022ဇန်နဝါရီလအထိတန်ကြားမှုကြောင့်အရေးယူထားတဲ့အမှုပေါင်း2958မှုရှိတယ်လို့လည်းသိရပါဗျ။